ပါကစ္စတန်ရဲဌာနချုပ်တက္ကူအတွင်းမှရှိတဲ့ဗလီတက္ကူအတွင်းဇန်နဝါရီ30ရက်တနင်္လာနေ့ကပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ရာရဲအာရှိများအပါအဝင်33ဦးသေဆုံးပြီး150ဦးထဏ်ရာရရှိခဲ့ပါတယ်။အကြမ်းဖက်မှုတွေမြင့်တက်နေတဲ့အာဖဂန်နစ္စတန်နယ်စပ်အနီးကပက်ရှဝါပြည်နယ်မြို့တော်မှာတနင်္လာနေ့မွန်းလွဲပိုင်းကဝိပုစုတောင်းပွဲလုပ်နေစဉ်ရဲ့အတွင်းအဆိုပါတိုက်ခိုက်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ပေါက်ကွဲမှုပြင်းအားကြောင့်နေရန်တစ်ခုလုံးနဲ့အမိုးအချို့လွင့်စင်ပွင့်ထွက်ခဲ့ရပါတယ်။အပြက်စီးဘုံတွေကြားထဲမှာရဲသားတွေအများကြီးရှိနေတယ်လို့ဘက်ရှဝါရဲချုပ်မူဟာမက်အိုက်ဂျက်စကန်ကပြောပါတယ်။အဒီဗလီထဲမှာပုံမှန်အားဖြင့်ရဲရာရှိ300နဲ့400ကြားဝိပုလိရှိကြတယ်လို့လဲသူကပြောပါတယ်ပိတ်မိနေတဲ့အဲ့ဒီရဲတွေကိုဘေးကင်းစွာကယ်ထုတ်နိုင်ဖို့စူးစမ်းလှုပ်ဆောင်နေပါတယ်လို့လဲသူကပြောပါတယ်ဒါဟာအရေးပေါ်အခြေအနေတစ်ခုပဲလို့လဲဘက်ရှဝါရဲ့အဓိကစေယုံကြီးကပြောရေးဆိုခွင့်ရှိသူမူဟာမက်အာဆင်ခန်းကပြောပါတယ်တေဆုံးတန်ရာရသူအများစုမှာရဲတပ်ဖွဲ့ဝင်တွေဖြစ်ကြတယ်လို့ခီဗာပန်တွန်ကွာအုတ်ချုပ်ရေးမှုဂူလန်အလီကပြောပါတယ်ဘက်ရှွာကရဲဌာနချုပ်ဟာလုံခြုံရေးတင်းကြပ်စွာထားရှိတဲ့နေရာတွေထဲကတစ်ခုဖြစ်ပြီးအဲ့ဒီနေရာမှာထောက်လန်းရေးတွေနဲ့အကြမ်းဖက်နှိမ်နင်းရေးရုံးတွေပါထားရှိပြီးဒေတာဆိုင်ရာအသွင်းရေးမှုရုံးနဲ့ကက်လျက်တည်ရှိတာဖြစ်ပါတယ်အကြမ်းဖက်သမားတွေဟာပါကစ္စတန်ကိုကာကွယ်ပေးနေတဲ့တာဝန်ထမ်းဆောင်နေသူတွေကိုပြစ်မှတ်ထားခြင်းဖြင့်ကြောက်ရွံ့မှုတွေဖန်တီးလိုကြတာဖြစ်တယ်လို့ပါကစ္စတန်ဝန်ကြီးချုပ်ရှဘတ်ရှာရစ်ကကြေညာချက်ထုတ်ပြန်ပါတယ်။ဝိပုစုတောင်းနေတဲ့ဒုတိယလူအတန်းတွေကပောက်ကွဲမှုစားဖြစ်တာဖြစ်ပြီးဘုံရှင်းလေးရဲ့အဖွဲ့အစိုးရဒါဟာအသေးခံဘုံခွဲမှုဖြစ်နိုင်တယ်လို့ဆိုပါတယ်။ကောင်းခင်ပေါ်မိโกမဲကြီးတွေလိတ်သက်လာတာတွေ့ရတယ်ကျွန်တော်မသိအောင်ပြင်ကိုပြေးထွက်ခဲ့ရတယ်လို့အသက်48နှစ်အရွယ်တဦးက AFP ကိုပြောပါတယ်လူတွေအော်ဟစ်နေတန်ကိုကျွန်တော်နားရဲကြားနေရတော့မယ်လူတွေကကဲပါကူပါအော်နေကြတာပြလို့လဲသူကဖြည့်ဆွက်ပြောပါတယ်အာဖဂန်မှာတာလီဘန်တွေအာဏာပြန်ရပြီးကတည်းကပါကစ္စတန်နိုင်ငံမှာဥပဒေစိုးမိုးရေးတွေပြက်ပြားလာနေရတာဖြစ်ပါတယ်ရှင်